Yababi, Eri Kuroliha, Edalumio Aramana Dibidi, Tahazada Dibidi ne Atoni de Kama, to say dema, Patama Ato Chin as a say Piabare. Erago we and Sita Tahazada Dibidi. No, Sita Tahazada Dibidi, look, Koyabare. Elo, I told you to say Piabi a Kama. Sanda I told me so that Sanda the hazard activity Pibare. Elo say that the hazard activity, Sanda the hazard activity, Naku Pibi Kama, Wiria the hazard activity Pibare to say them. A Ponyroku OGM in the Biomeson, the Diago, Asagani, Sonti Ongo, Mana Yulo Mapshipu, Nago, Nayuma Pimeta, era Deputy Besioribe, Diaga Aramana Besiobo, Diaga Aramana Besioso Marocesa, Pinevi, Diazo, Agudo Aramana Besiomo, Gudo Aramana Besiove. Eribo Mama Ponyo, we better not met, we better not Zori, we better not met Zori Pio, manage Loyada Shidabe, Diazora, Gudo Ayome. Eri Dayati Hudo Kudo Aramana Besio Jan Tibema Aramana Tazada the Aramana Dibidi Tazada Besio Pibido Tibemaga Taz Wiria Sanda Dibidi Sata Dibidi Nadaka Wiria Dibidi Tazada Besio Lapide Erilo Sanda Sata Wiria no Sanda Sata Wiria Domio Pinevi to the Chema Noga Wimanda Dibidi Tazada Besio no we man that deputy Tahazata Pesio, Tilo Tapshed, we man that's a Pinyave. A Pena the Hazard Pesio, Pena Lecone do Lapshed, Eri Pena Cone to Pipi Somaro. There's no defilement at all. There's no defilement at all when you have the wisdom that can clean, that can clean all defilements that happen in you, that rise in you. This is really practical technique. I like it, I love it. This is the reason I try to share this technique with everyone who is interested in this technique, a meditation technique. And there's nothing to do with any God, any belief, any faith, any religion. How amazing it is, how scientific it is. So you should be proud of yourself to be a Buddhist. You should be proud of yourself to be a Buddhist. Buddha Bada Piera Kubago go you then. Babilo lezo. Namale bene yan lo ni no dagimyo dobo ma dayon o lagabe. Era yan on the dagimyo dobo ma le mo dagimyo India lumyo Nibo lumyo de Aryan lumyo de pamane ba ma masai. No. Dame akulo na le doa bi so yen no phin be ne ya ga kaba be nainga ma ne ywe be ne ya ga ne na le. You should be proud of yourself to be a Buddhist because you understand the Dhamma. You understand the Dhamma. The Dhamma is not in the book. Not in the temple, not in the mosque, not in the church, but the Dhamma is inside yourself. How amazing it is. How amazing it is. Jatintazia gone, Damari, Mangan Lonely. Ero Kunaga Guroli at Hemalebe. Dhamma the Aramana Pisio the Kudu Aramana Pisio Piete Dwajao. Aramana Adipati Tabido, to say Tema, Aramana, they are tangendi who do Dhamma Boma, Aramana Adipati Tabido, Dibema, the hazard Adipati Latabate, 2 years alone now, 2 years saying aloma. Eri does that Adipati Lemio net, don't be Eri Goroli, Ato later, no? Kare Kanagoya, Wirinarego, Akone, the Mangaquape, the Chamako Mangaquape, Tayama, Tayaji Zovio, Ato later. Eri Ato nide, Timberlin Quay, Idia Bonebe at the Gondavare, that Tayo Palidoma, Boda Shizing a Watu Jama, no? A Tia, Duha Enyadra Tamenya, Enyadra Yahandoli Pietedwe, Paduga Mamadiva. Edelo Timberlin Quay Viros, Ato Nene, Eri Timberlin Quay, Idia Bonebe at the Gondavare. Eri the Konekama, Tibema, Parida, Ticha Jizama, Tigolima Psenida, Aramana Dibidi Bezio, Tibema, Tahaza Dibidi Bezio, Lemio Longa Leve, Dune a 2 Psenida, Psepo Psepet, Tahaza Dibidi Bezio, Lemio Longa Leve.
အဓိပတိတွေတက်နေတယ်ပဋ္ဌာန်းကောင်းတယ်အကောင်းပဋ္ဌာန်းတွေသူထဲမှာအလောဘအဒေါသအမောဟပဋ္ဌာန်းတွေသူမှာပေါ်နေတယ်အလောဘအဒေါသအမောဟဆိုတဲ့ပဋ္ဌာန်းအကောင်းစားတွေပေါ်နေတယ်နော်အဲ့ဒီတိုင်အားထုတ်လို့တင်မလင်ခွေရင်းနဲ့မလျှော့တန်းသေးမှာပဲလေနောက်ဆုံးတော့သေးမှာအတူတူပဲလျှော့လိုက်လဲသေးမှာပဲညှိညူနေလဲသေးမှာပဲဆိုတော့မငြင်းမညူနဲ့ဝေဒနာကိုဒုက္ခသစ္စာအနေနဲ့ကတ်ရှုမယ်သိအရေးကြီးပါတယ်သိအရေးကြီးပါတယ်ဘယ်သူမှဆိုဒီဝေဒနာရင်ဆိုင်ကြရမှာပါဘုန်းကြီးဘလောက်ထိအားထုတ်ဖူးတယ်လဲဆိုရင်ကျင်ကြီးကျင်ငယ်စွန့်ကျင်လို့မနေနိုင်မထိုင်နိုင်ဖြစ်တဲ့ဝေဒနာထိအောင်ဘုန်းကြီးနည်းနည်းချင်းတိုးပြီးသိခံရှုကြည့်တယ်ဒီကျင်ကြီးကျင်ငယ်စွန့်တဲ့ဝေဒနာဟာငါအိပ်ရပေါ်ပက်လက်လဲလို့သေခံနေရင်သေချာမုတ်ချရင်ဆိုင်ရမှာအဲ့ဒီကြမြကြောက်နေမလားအဲ့ဒီကိုမရောက်ခင်တည်းကဒီကျင်ကြီးကျင်ငယ်စွန့်ကျင်တဲ့ဝေဒနာကိုဘလောက်ထိကိုထိန်းချုပ်ထားရင်တော့ဒါအကုသိပ္ပံနိကြတမရရအစင်မပြေဘူးသို့တော့ကွာတရားရှုတဲ့ဉာဏ်နဲ့ဘလိုင်းထိန်းချုပ်တာမဟုတ်ဘူးတရားရှုတဲ့ဉာဏ်နဲ့ကပ်ပြီးတော့ဝေဒနာကိုရှုမှရင်လည်းထိန်းချုပ်နေတာတိရကပ်နေတဲ့အတွက်တမရအတွက်လည်းဘာပြဿနာမှမရှိဘူးအဲ့လိုမျိုးဘုန်းကြီးဒီကျင်ကြီးကျင်တဲ့အပေါ်လေးသွားကျင်တာမျိုးကို9မိနစ်10မိနစ်အဆက်ရှိတဲ့စောင့်ကြည့်ပြီးတော့ဘုန်းကြီးရှုဘူးတယ်ဘာဖြစ်လို့လဲဆိုဟိုအဲ့ရပေါ်လဲလို့ပက်လိုက်လဲဒါတွေကလာမှာဒီဝေဒနာတွေအဲ့ဒီကြမှာအမေရဲ့အဘရဲ့အောနေလို့သွားပြီပဲအဲ့ဒီမောဟဖုံးပြီးတော့အမှန်ဆိုးရတဲ့တံပြိတ္တာမျိုးထက်ပိုဆိုးတဲ့ပြဿနာဝင်နိုင်တယ်နော်အဲ့တော့ဒီဝေဒနာကိုညှင်းညူအော်ခဲ့နေလဲပဲသိရမှာပဲဒီဝေဒနာပေါ်မှာတတိကပ်၍ရှုမှတ်၍နေလဲသိရမှာပဲဒီတော့ဒီနေရာမှာဘုန်းကြီးတို့ how to manage life ဆိုအဲ့ဒါကိုပြောနေတာသိရမှာချင်းတူတူညှင်းညူအော်ဟစ်အော်၍သိမလားနော်ဒီဝေဒနာပေါ်မှာဒါဟာဝေဒနာဟာငါမဟုတ်ဘူးဒုက္ခသစ္စာပဲဝေဒနာဟာဝေဒနာခန္ဓာပဲဝေဒနာခန္ဓာဟာငါမဟုတ်ဘူးဒုက္ခသစ္စာပဲအဲ့ဒါလို့ဒုက္ခဝေဒနာခန္ဓာဝေဒနာခန္ဓာလို့ငါခန္ဓာဖွဲ့နိုင်ပြီးတော့ဒုက္ခသစ္စာပဲလို့ရှုနိုင်နေတာဟာဒီဘက်ကမေဃသစ္စာအတိညာပဲဒါဟာအမောဟဟိတုပစ္စယောတွေကအတိညာပဲနော်အဲ့ဒီလိုဝေဒနာကိုဝေဒနာလို့အမှန်တိုင်းမြင်နေတဲ့ချိန်မှာဒီဝေဒနာပေါ်မှာတုံ့ပြန်ခြင်းတာယာခြင်းတုံ့ပြန်တယ်ဆိုတာမကောင်းတဲ့ဒေါမနတပေါ့ဗျာဒေါမနတဆိုတော့အပေချမဲ့ကိစ္စကြီးပဲအဲ့ဒီလိုတုံ့ပြန်ခြင်းလည်းမလာဘူးဝေဒနာကိုဝေဒနာလို့အမှန်တိုင်းမြင်တဲ့အတွက်ကြောင့်မို့လို့တုံ့ပြန်ခြင်းလည်းမလာတော့ဘူးမခံတာတဲ့တုံ့ပြန်မှုနော်ဒီဝေဒနာပေါ်မှာဆွဲလန်းစရာတော့ရှိကိုမရှိဘူးပေါ့နော်အဲ့ဒီလိုမျိုးလောဘတွေမလာတော့ဘူးဖြစ်တော့တယ်အဲ့ဒီတုံ့ပြန်တတ်တဲ့မကြိုက်တာကိုတုံ့ပြန်တတ်တဲ့တဏှာလောဘရဲ့သဘာဝတဏှာလောဘသည်ကောင်းတာကိုကြိုက်တယ်မကောင်းတာကိုမကြိုက်ဘူးကောင်းတာကိုကြိုက်တာလဲတဏှာလောဘရဲ့ function ပဲမကောင်းတာကိုမကြိုက်တာလဲတဏှာလောဘရဲ့ function ပဲသူကကောင်းရင်ကြိုက်တာကိုမကောင်းရင်မကြိုက်ဘူးအဲ့ဒီမှာကောင်းကြိုက်မကောင်းမကြိုက်ဆိုတဲ့အပေါ်မှာစေတသိက်လေးနှစ်ခုကွဲသွားပြီးတော့ကောင်းကြိုက်ကိုလောဘလို့ထားပြီးတော့မကောင်းမကြိုက်ကိုဒေါသလို့စေတသိက်နှစ်ခုကွဲသွားတယ်သို့တော့ပင်မကတော့တဏှာပဲဒါကြောင့်မလို့သူ့ကိုသမုဒိယသစ္စာလို့ခေါ်တယ်အဲ့တော့ခုနဝေဒနာကိုဝေဒနာခန္ဓာဖွဲ့၍ဝေဒနာဘယ်လို့မောဟအသိဉာဏ်နဲ့ရှုနေတဲ့ဒီကိုယ်တော်လေးဟာရှုနေတဲ့သူလည်းသိတယ်တရားကငါဘယ်လို့မှမကြုံနိုင်တော့ဘူးဒါဒီသူ့မှာတော်တော်ကြီးကိုကြီးကျယ်တဲ့ဒုက္ခရောက်နေတာငါရှုနေမှာပဲရမယ်ဆိုပြီးတော့ရှုနေလိုက်တာအဲ့ဒီကိုယ်တော်လေးဝေဒနာကိုဝေဒနာခန္ဓာဖွဲ့ပါဝေဒနာကိုဝေဒနာခန္ဓာဖွဲ့၍ဝေဒနာဘဲလို့ရှုနေခြင်းသည်ဝေဒနာခန္ဓာဖွဲ့နေပြီဆိုတဲ့အမောဟရောက်နေပါပြီနော်ဝေဒနာခန္ဓာဖွဲ့နေပြီဆိုတဲ့ကတတိပဋ္ဌာန်အခြေခံသောမေဃသစ္စာဒီဟုသောအမောဟဆိုတဲ့ပညာရောက်နေပါပြီအမောဟဟိတုပစ္စယောရောက်နေပါပြီအဲ့လိုရောက်နေတဲ့အတွက်ကြောင့်မလို့အမောဟဟိတုပစ္စယောသည်မေဃသစ္စာဖြစ်တယ်ရှုနေခြင်းသည်မေဃသစ္စာဖြစ်တယ်အဲ့ဒီဝေဒနာကိုရှုနေတဲ့အခိုက်မှာတဏှာလောဘသမုဒယသစ္စာမလာတဲ့သစ္စာလည်းသိနေပါတယ်သမုဒယသစ္စာလည်းသိနေပါတယ်အဲ့ဒါကြောင့်ဒီမှာဝေဒနာကိုဝေဒနာဒုက္ခသစ္စာဟုရှုဝေဒနာသည်ဒုက္ခသစ္စာဖြစ်တယ်အဲ့ဒီဒုက္ခသစ္စာကိုရှုနေခြင်းသည်မေဃသစ္စာဖြစ်တယ်အေးသေးချာလေးကြည့်ပါသစ္စာ၄ပါးကိုဘုန်းကြီးပြပေးနေပါတယ်ဝေဒနာသည်ဒုက္ခသစ္စာဖြစ်တယ်အဲ့ဒီဝေဒနာကိုရှုနေခြင်းသည်တတိပဋ္ဌာန်အခြေခံသောမေဃသစ္စာဖြစ်တယ်အဲ့ဒါလို့ဒုက္ခသစ္စာကိုမေဃသစ္စာနဲ့ရှုနေတဲ့အခိုက်မှာသမုဒယသစ္စာသိနေပါတယ်သမုဒယသစ္စာလောဘလာခွင့်မရှိပါဘူးအဲ့ဒီမှာသစ္စာသုံးပါအဲ့ဒီကိုယ်တော်လေးကအဲ့ဒါလို့ရှုနေတဲ့ထွင်းထိုးရှုနေတဲ့ကသမုဒယမလာဘူးလေသမုဒယမလာတော့သမုဒယသစ္စာဖြစ်တဲ့လောဘမလာတော့သူကအပေတကပိတ်ထားပြီးပြီဒီဘက်ကအမောဟလည်းပဲပညာဖြစ်နေတဲ့အတွက်ဒိဋ္ဌာန်တကလည်းပိတ်ထားဘာပေတကအကုန်ပိတ်ပဲနော်အဲ့ဒီမှာကိုယ်တော်လေးဟာဒီလိုအားထုတ်ရင်ဝေဒနာကိုငါညှဉ်းညူပြီးတော့နေမစားရှုမယ်ဆိုပြီးတော့တွန်းရှူရင်းနဲ့ပဲပြန်တော်လဲမူသွားပါတယ်ပြန်တော်မူတဲ့အခါမှာအဲ့ဒီတင်ပလင်ခွေရကြီးနဲ့ပဲနတ်ပြည်ကိုရောက်သွားပါတယ်နတ်ပြည်ကိုရောက်သွားပါတယ်
Tamana nada lo no dinia ma phoni taya pocha melo so be melo la me pa ma pocha mla ma thi no aku chain nga 9 nayiတော်လေးပို့လို့ပေါ့ရောက်လာပါပြီတော်တော်လေးဒီနေ့ဒီချိန်နေမှာဒါကိုပြောဖို့လိုလာလို့မပြောပဲခြံထားလို့မဖြစ်လို့ဘုန်းကြီးဖြစ်ပြောနေပါတယ်အဲ့ဒီကိုတော်လေးကအဲ့ဒီတင်ပလင်ခွေရဲ့ဣရိယာပုတ်နဲ့ပဲနတ်ပြည်ရောက်သွားပါတယ်နော်နတ်ပြည်ကိုရောက်သွားပါတယ်တာဝရင်တန်နတ်ပြည်ကိုနောက်ပြည်ရောက်ပြီဆိုမှတော့စဉ်းစားတော့ပေါ့သူရောက်တဲ့ဘုံဘိန်းမှာဒီမှာကြည့်လို့ရှိရင်ဒီတရားအားထုတ်နေခြင်းကြောင့်တရားအားထုတ်ရင်းနဲ့တရားမှာပဲလေပေါ်လာတဲ့ဝေဒနာကိုမရှုလဲသိမှာပဲရှုလဲသိမှာပဲအဲ့တော့ဝေဒနာပေါ်လာတဲ့အခါမှာဘုန်းကြီးတို့ကတတိမမေ့ကြဖို့ရှုကိုရှုနေဖို့အင်မတန်ရေးကြီးတယ်မရှုလဲသိရမှာပဲရှုလဲသိရမှာပဲသေကနေ့အချိန်ကြတော့ဒီဝေဒနာကိုမရှုဘဲနဲ့မေ့မေ့ရောနေမယ်စားဝေဒနာကိုရဲရဲရှုရမယ်အဲ့ဒါလို့ရှုရင်းနဲ့သွားလိုက်တဲ့အခါမှာအာမောဟဟိတုပစ္စယောပေါ်တဲ့အတွက်အလောဘအာဒေါသအလိုလိုပေါ်လာတယ်အဲ့ဒီချိန်မှာအပေတကားလုံးဝပိတ်သွားပြီမရှိတော့နော်အပေတကားလုံးဝပိတ်သွားပြီဒါကြောင့်မလို့မြတ်စွာဘုရားအာမခံထားပါတယ်ဟောတယ်လို့မေဃသစ္စာနဲ့တရားအားထုတ်ပြီးနေပြီဆိုလို့ရှိရင်အဲ့ဒီလူအတွက်နော်တတိပဋ္ဌာန်အခြေခံတဲ့ဝိပဿနာမေဃသစ္စာပြောပါတယ်တခြားမရဘူးနော်တတိပဋ္ဌာန်အခြေခံတဲ့ဝိပဿနာမေဃသစ္စာနဲ့သာသစ္စာတရားပေါ်အောင်အားထုတ်နေပြီဆိုရင်အဲ့ဒီယောဂီတွေအပယ်မရှိဘူးတဲ့ဒါအနိကတပည့်ဖြစ်တဲ့အာနန္ဒာကိုမိန့်သွားတာဘုရားကနော်တိတ်ပြီးတော့မှတ်သားစရာကောင်းပါတယ်ဒါကြောင့်ဒီအဒီဝိထုကြောင့်ဟာဘုန်းကြီးထုတ်မပြလို့မဖြစ်လို့ထုတ်ပြဖို့ဆိုရွေးထားတာခုမှထုတ်ပြခြင်းဖြစ်ပါတယ်